Radhokhi tukham padayati Tukhi bayobi osadi Dukhi dukhi tukham padayati Tukhi bayobi osadi Tamoha thakada Samyana diya kona setem Disaligamya didiyaligamya sabiya hota Dukhi adeibawariga kutukam nebakhe jalo Yakubawa ma sinya ni jare poko miyadili Tukhaan chanda jen tukha ko patteya di lo jen taunda jai Tukhi bi shi adeibawariga kutukam dwe piulo khe jare adwe Dana kutukane piulo khe jare adwe Tila kutukane piulo khe jare adwe Vipadana kuturi pwamya ato khe jare adwe Chantani jare poko dwega lebe Penyo Leshi chantani date Polom biro chanta jengo Isedi lujin taunda jago hi Daloga loma shine jare Ludhari, Lujan Daunda, Chari. Lujan Daunda, Nijari, Alluma Bhinna, Tavawa, Diyajibu, Yava, Soyen, Bredaye, Chanda, Jain, Dukha. How la? Chanda, Jain, Dukha, Alluchin, Somae, Tetutubu, Bhyaya, Mabu. Ludhari, Ludhari, Ha, Bredaye, Sushanyaya, Nijyantala, Chanyantala, Nijyantala. Chanyanada nijjane dure jibabe Adeipawariga kudoga nepa khejalo Kudoga nwe mabbala khejare adwe Sayende jare dure haleve Chanda jenjarabe No? Adeipawariga kudoga nepa la khejalo Yagubwama yugudde besopambwama Chanda nijjade lure galeve Leshi chanda nidate polom biro chanda jenja nidavere maho hula. Dukhi tukham padayati. Adeipawariga kutukam nebakhe jalo. Kutukam ne mabbala khe jare adajan divama siyendi jare luri. Pridaye mishi hula. Nyayi bhe. Dekare mimiro ye bahunyen loga go ake khaji lai me soya. Dejo da luri ga lujen tuba liya. Bakho na pha jaga gong pao tha jen tuba liya. Sensei ye ye mamwe didi nini jaya re. Saya me, doya me, niya me, oya me bawari ma. Turo bawari ga malapa jabu re. Eraha ko pyukhere kandhi yaga sima bheera hawe. Preda ye padua sima bheela ithaar. Senye aon lewe ko gore myukhere kandhi yaga sima bheera hawe. Chanda aon lewe ko gore myukhere kandhi yaga sima bheera hawe. Mayala. Kambang wachendo lewe lekhanaka mabye saune khajara wallo maya wasya masyip Eropa bhele miyana ngeyare sikshinye yare Dharaka asasa ne padelu lewe miyana ngeyare Asasa ne padelu lewe miyana ngeyare Anitha ne padelu lewe miyana ngeyare Dhanimo inneke inne pridaye padu nijyam amale, no? Yenau e jiri tai jiri ne sentam jimye nijyam jade lure jibe. Toto lewe lekanam amyisong kuto ganga pamalare khajaro pridaye nilo yabamala. Kuto ganga mamapara, kuwa pe mamasaitara, no? Kodo miyosi saithama Eri kodo api nyingande viro kuwa Kodo ye adhi apwende Kusalo ya mamho kula Preda ye tavo paula Tavo paula ye jiva
အဲ့တော့နေကျင်တာကတော့ချမ်းချမ်းသာသာနဲ့နေကျင်တာပဲတော်တော်လည်းပဲလက္ခဏာမပြည့်စုံတဲ့ခါကျတော့ကိုယ်တော်ကငါပါမလာဘူးမနေနိုင်ဘူးပေါ့အဲ့ဒီလိုဆင်းရဲဒုက္ခရောက်နေကြတဲ့လူတွေကလည်းပဲချမ်းသာခြင်းကြတယ်တဲ့ဗျာနောက်ဒုက္ခိပိယောမိအစ္စတိအတိတ်ဘဝမှာကိုယ်တော်ကနေပါလာခဲ့ကြတဲ့အတွေ့ချမ်းသာနေကြတဲ့လူချမ်းသာတွေလည်းပဲပြိတော်ရဲ့လက်ရှိချမ်းသာနေတတ်တဲ့ပို့ပြီးတော့မချမ်းသာခြင်းကြဘူးလားချမ်းသာခြင်းကြတာဘောတိုက်တစ်လုံးရှိတဲ့လူကတိုက်နှလုံးရှိခြင်းတဲ့เนาะတိုက်နှလုံးရှိတဲ့လူကတိုက်သုံးလုံးရှိခြင်းတဲ့ကာတစီရှိတဲ့လူကပြိတော်ရဲ့ကာနစီလိုခြင်းနဲ့ရှိခြင်းတဲ့ဟုတ်လားကုမ္ပဏီတစ်ခုထောင်ထားတဲ့လူကလည်းပဲကုမ္ပဏီနှစ်ခုထပ်ပြီးတော့ထောင်ခြင်းနဲ့ပိုင်ဆိုင်ခြင်းနဲ့စသည်အပြင်ပေါ်လေเนาะလက်ရှိရှိနေတာတဲ့လက်ရှိချမ်းသာနေတာတဲ့ကိုပို့ပြီးတော့ချမ်းသာခြင်းကြတဲ့လူတွေကြည့်ပေတဲ့ပရိသတ်ရဲ့မှန်ရဲ့လားအေးဆိုလိုတာကတော့ပရိသတ်ရဲ့ဆင်းရဲနေကြတဲ့လူတွေလည်းပဲချမ်းသာခြင်းကြတဲ့ချမ်းသာနေကြတဲ့လူတွေလည်းပဲလက်ရှိချမ်းသာနေတာတဲ့ပို့ပြီးတော့ချမ်းသာခြင်းကြတယ်နော်မချတာကျင်တဲ့လူဆိုတာပြိတ္တရဲ့လောကကြီးမှာရှိပါမလားမရှိပါဘူးတဲ့เนาะအဲ့တော့ချမ်းသာဒုက္ခကလည်းပဲပြိတ္တရဲ့ဘယ်နှမျိုးရှိလဲဆိုရင်နှစ်မျိုးရှိတယ်ဒီမှန်လေးဖိတ်ချမ်းသာကျင်တဲ့ချမ်းသာဒုက္ခကလည်းပဲနှစ်မျိုးရှိတယ်အဲ့တော့နံပါတ်1ကလောကီချမ်းသာနံပါတ်2ကလောကုတ္တရာချမ်းသာရဲ့လို့နှစ်မျိုးရှိတယ်เนาะရိသရဲ့ချမ်းသာခြင်းကဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်တဲ့လောကီချမ်းသာဆိုတာကတော့ရှင်ဝိရဏကြောက်တံပရမယာတိုက်တာချမ်းမြေဥယင်လဲရလူချမ်းသာနတ်ချမ်းသာမြမချမ်းသာတွေကိုတာဖို့လောကီချမ်းသာလို့ပြောတာပေါ့နော်လောကုတ္တရာချမ်းသာဆိုတာဘာကိုပြောတာလဲဆိုတဲ့အခါကျတော့မချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုပြောတာလောကုတ္တရာချမ်းသာဆိုတာဟုတ်တယ်မချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုဒါကိုလောကုတ္တရာချမ်းသာလို့ပြောတာလောကကြီးအတွင်းမှာကြည်လမ်းမယ်ဆိုလို့ရှိရင်ပရိသတ်ရဲ့လောကီချမ်းသာတွေကိုလိုချင်တဲ့လူတွေကလည်းပဲအဲ့ဒီလောကီချမ်းသာတွေကိုမရရအောင်ရှာဖွေနေကြရလောကုတ္တရာချမ်းသာကိုလိုချင်နေကြတဲ့လူတွေကလည်းပဲအဲ့ဒီလောကုတ္တရာချမ်းသာတွေကိုမရရအောင်ရှာဖွေနေကြရတလောကလုံးမှာရှင်းနေကြတဲ့လူသားတွေဟာဘယ်ပုံဘယ်နည်းနဲ့ပဲချစ်ချင်ဘယ်သူမဆုံးမင်းမင်းနဲ့သက်ဆိုင်တဲ့ချမ်းသာခြင်းချမ်းသာခြင်းဒုက္ခတော့ကိုလိုချင်တဲ့လူတွေကြည့်ပဲပရိသတ်ရဲ့တွေ့မနေရဘူးလားတွေ့နေရတယ်ဒါကြောင့်လောကလူသားတွေအားလုံးလိုချင်တောင်းတနေကြတဲ့ချမ်းသာခြင်းဒုက္ခဆိုတဲ့အကျိုးတရားရဲ့အကြောင်းတရားကိုပရိသတ်ရဲ့သိမှရမှာပေါ့မှတ်ရလားဘာကြောင့်ချမ်းသာတာလဲဆိုတဲ့အကြောင်းတရားကိုရှာဖွေမှရမှာမှန်ရလားမိမိတို့လိုချင်တောင်းတနေတဲ့ချမ်းသာဒုက္ခကိုအဲ့ဒါမှပဲရနိုင်မှာပေါ့နော်မြတ်စွာဘုရားကချမ်းသာခြင်းဒုက္ခဆိုတဲ့အကျိုးတရားကိုရဖို့အတွက်အကြောင်းတရားကိုညွန်ပြဘုံညာနံဘိခဝေမာပါယိဋ္ဌာဘုံညာနံဘိခဝေမာပါယိဋ္ဌာဘိက္ခဝေจิตာတို့จิตသမီးတို့တုံပင်သင်จิตသားတို့จิตသမီးတို့သည်ဘုံညာနာဒါနသီလသမာဓိဝိပဿနာဆိုတဲ့ကုသိုလ်ကောင်းမှုမှန်သမျှတို့ကိုမာပါယိဋ္ဌာပြုလို့ရမှာမကြောက်ကြနဲ့ရသော်ဘုရားပါမလဲကုသိုလ်ပြုလို့ရမှာမကြောက်ကြနဲ့တဲ့ဟုတ်လားကိုယ်တော်ပြုလို့ရပါမကြောက်ကြနဲ့တဲ့ခြေသားတို့ခြေသမီးတို့
ဒါနသီလသမာဓိဝိပဿနာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုပြုလို့ရမှာမကြောက်ကြနဲ့ွယ်